လူလူကတောင်းဆိုလို့ငြိမ်းငြိမ်းရေးတည်ဆောက်နိုင်ဖို့ဆိုပြီးရခိုင်တပ်အေအေကိုအချမ်းဖတ်အဖွဲ့အစည်းကနေပယ်ဖျက်ပေးဖို့ရခိုင်ပြည်နယ်အစိုးရကတဆင့်ပြည်တော်စုအစိုးရကိုတိုက်တွန်းတဲ့အစုကိုဇန်နဝါရီ17ရက်ကရခိုင်ပြည်နယ်လွတ်တော်မှာတင်သွင်းခဲ့ပါတယ်။မြောက်ဦးမဲဆန္ဒနယ်အမှတ်၁ကပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးထွန်းသာစင်ကတင်သွင်းခဲ့တာဖြစ်ပြီးအဲ့ဒီအစုကိုလွတ်တော်မှာဆက်ပြီးဆွေးနွေးဖို့ဇန်နဝါရီ23ရက်နောက်ဆုံးထအမည်စရင်တင်သွင်းဖို့လွတ်တော်ဥက္ကဋ္ဌကကြေညာခဲ့ပါတယ်။နှစ်ဖက်မီးပြင်းမှာအသက်နဲ့လူကြီးတိုက်နေတဲ့တပ်ဖွဲ့ဝင်တွေတောင်နားလေမုံရကြီးမှတော့အစိုးရကအဲ့ဒါကိုဘာကြောင့်ပုံမှာဘာကြောင့်မပြစ်ဖြစ်နိုင်အောင်အစိုးရကလည်းညင်းချမ်းရေးကိုလိုလားတဲ့အစိုးရထောင်ရညင်းချမ်းရေးကိုတော့မယ်လို့ကြေညာထားတဲ့အစိုးရဆိုတော့အမှန်တကယ်ညင်းချမ်းရေးကိုလိုလားရင်တော့အဟံတာဖြစ်နေတဲ့ပုံမှာတဲ့အတားစီဖြစ်နေတဲ့အမိနာမတွေကိုတော့ဖုတ်ချရမှာပါပဲ။အေကိုအကြမ်းဖက်အဖွဲ့အဖြစ်သတ်မှတ်ထားလို့ညင်းချမ်းရေးဆွေးနွေးမှုအတွက်အတားစီဖြစ်ုံသာမကအင်းနဲ့ဆွေးနွေးတဲ့တမတော်ဟာလည်းဥပဒေအရဆိုရင်မညီညွတ်ဘူးလို့သူကဆိုပါတယ်။ဒါပေမဲ့ဥပဒေအရဆိုရင်ရခိုင်ပြည်နယ်လွတ်တော်မှာအစိုးတင်သွင်းအောင်မြင်ခဲ့တာတော့မှထိရောက်မှုရှိအောင်မှာမဟုတ်ဘဲပြည်တော်စုအဆင့်ကိုဆက်လက်တင်ပြရအောင်မှာဖြစ်တယ်လို့ဥပဒေပညာရှင်တရားလွတ်တော်ရှင်နေဦးကြည်မြင့်ကပြောပါတယ်။ဒါပေမဲ့လက်ရှိကာလဟာလွတ်တော်အသည့်စတင်ရမယ့်ကာလရောက်နေတာဖြစ်လို့နောက်လွတ်တော်တည်ထောင်ကြမှာအခုအစိုးကိုအတီးပြုတ်ဆုံးဖြတ်လို့ရနိုင်မယ်လို့လည်းသူကသုံးသပ်ပါတယ်။သူကလည်းပဲဟိုဒီချမ်းပဲဥတွေကိုဟိုပယ်ဖြတ်ပြီးတော့ကျန်တဲ့လူတွေပဲလာဖြစ်သားဖြစ်စက်ခွန်တစ်စက်ခွန်နှစ်လောက်ပဲဖြစ်တင်တာပေါ့ညီညာဒါမှညီညာရေးဆွေးနွေးပဲလည်းပဲတက်လို့ရမယ်အဆင်ပြေမယ်လေအချမ်းဖက်တိုက်တဲ့ဥပဒေကတော့အဲ့လောက်တက်လို့မရဘူးအဲ့ဒါဥပဒေမဖြတ်ပဲနဲ့ဆိုလို့ရှိရင်အစိုးရကတတ်မတော်အချမ်းဖက်သမားကိုအားပေးတဲ့လူဖြစ်ကုန်မယ်သူတို့ကိုယ်တိုင်ကနော်အဲ့ဥပဒေကြီးရှိနေတော့ကတော့ညီညာရေးဆွေးနွေးပဲလည်းတက်လို့မရဘူးနော်ဒါအပြင်မှာဥပဒေအကြောင်းအရဆိုရင် AA ကို2020ခုနှစ်မတ်လအတွင်းအကြမ်းဖက်အဖွဲ့ဖြစ်သတ်မှတ်ပြီးတဲ့နောက် AA နဲ့ပတ်သက်ပြီးတရားစွဲဆိုထားတဲ့အမှုတွေဟာလည်းပြည့်ပြည့်သွားမှာမဟုတ်သေးဘူးလို့ဦးကြည်မြင့်ကရှင်းပြပါဗျာ AA ကိုအကြမ်းဖက်အဖွဲ့ဖြစ်မသတ်မှတ်ခင်တည်းက2019ခုနှစ်မေလကစတင်လို့လက်ရှိအချိန်ထိအကြမ်းဖက်ဥပဒေနဲ့တရားစွဲဆိုခံရတဲ့အမှု63မှုကလူ268ယောက်ရှိခဲ့ပါတယ်ဒါပေမဲ့အေအေကိုအကြမ်းဖက်အဖွဲ့အဖြစ်ကြီးညာပြီးတဲ့နောက်မှာတော့တိုက်ပွဲဖြစ်ပွားရာဒေသကလူတွေကိုအကြမ်းဖက်ဥပဒေနဲ့ပို့ပြီးတော့ဆွဲဆိုမှုများပြားလာတယ်လို့စစ်သွေးမျိုးအခြေဆိုင် Dozen Legal Institute ကနေသိရပါတယ်။အရင်ကအေအေကိုအကြမ်းဖက်အဖွဲ့ကပယ်ဖျက်ပေးဖို့ကချင်လွတ်လပ်ရေးအဖွဲ့ KIO တောင်းအဖွဲ့ TNN အနေနဲ့ကိုကံအဖွဲ့ MNDAA တို့ကတောင်းဆိုခဲ့ပြီးပေမဲ့အစိုးရကတုံ့ပြန်တာမရှိခဲ့ပါဘူး။အဲ့ဒီလေးဘွဲပါဝင်တဲ့မြောက်ပိုင်းလက်နက်ကိုင်အဖွဲ့တွေနဲ့အစိုးရတို့2019ခုနှစ်နိုဝင်ဘာလအထိဆိုရင်ခုနှစ်ကြိမ်ထပ်မံတွေးဆမှုတွေပြုလုပ်ခဲ့ပါတယ်။အဲ့လိုတွေးဆပြီးတနစ်ကျော်ကြာဇန်နဝါရီလထဲမှာတော့မြောက်ပိုင်းလေးဘွဲနဲ့တွေးဆဖို့အစိုးရဘက်ကကန့်လန့်ထားတာကြောင့်အဲ့ဒီဆွေးနွေးပွဲမှာအေအေကိုအကြမ်းဖက်အဖွဲ့ကနေပယ်ဖျက်ရေးကိစ္စကိုလည်းထည့်သွင်းဆွေးနွေးပွဲရှိနေပါတယ်။ကျွန်တော်စိုးသူအောင်ပါ